နာမည်ကြီးရဲ့နောင်လုံတောင်ကြားလန်းသွားရင်တော့ထွတ်မတိုင်ဝင်ရင်အခမဲ့ဒေတာအစားအစာလဲစားခဲ့ကြပါငါးစာကျွေးဓပုံရိုက်ရင်ပေါ့နော်နေ့လေကအလုံးအင်းမှာဖောင်တွားစီးနေရဗျာဟိုတယ်က breakfast တော့စားခဲ့ဒါပေမဲ့လည်းအခုထိဘာမှစားရသေးဘူးဆိုတော့တော်တော်လေးတော့ဘိုက်စာနေပြီပေါ့နော်ဆိုတော့နောင်လုံတောင်ကြားလန်းလာထွတ်မတိုင်လာရင်နဲ့ကျွန်တော်တို့အခမဲ့ကျွေးတဲ့ဒေတာအစားအစာစတူဒီတာအရင်ဆုံးစားမှာဖြစ်ပါတယ်စဝင်လာကြတဲ့ကလေဒီစပားဆိုင်ခင်းနေတောင်တန်းနေမြူတွေနဲ့တော်တော်လေးလာရဗျာတိလားရာတီဦးသူကမိုးတော့မရွာဘူးဒါပေမဲ့နေလည်းမထွက်ဘူးဆိုတော့နည်းနည်းအုံမိုင်းမိုင်းလေးတော့ဖြစ်နေတယ်ဓပုံရရင်လိုက်တင်တော့တိတ်ကောင်းမှာမဟုတ်ဘူးပေါ့နော်လောလောဆယ်ဘာမှမလုပ်ခင်ဘိုက်စာရဲ့ပြဿနာကိုအရင်ဖြေရှင်းဖို့တော့လိုနေပြီပေါ့နော်ဟိုတယ်မှာမနေ့ breakfast စားပြီးကြတဲ့ကအခု3နာရီခွဲဒီဘာမှမစားရသေးတာပါဒီမှာမိုးထားတဲ့အရွက်တွေကဘာလဲတော့မသိဘူးကျွန်တော်သိတာတက်ကဲနဲ့ထန်းလက်ပဲသိရဗျာဘ ഹു တူတာမရှိဘူးဆိုပြီးစိတ်တော့မဆိုးပါနဲ့ဗျာသိရင်လည်းပြောပြသွားကြပါအခမဲ့စတူဒီတာကျွေးရတော့ဒီမှာဖြစ်ပါတယ်ဘယ်သူမဆိုအခမဲ့ဝင်ရောက်စားသုံးနိုင်ပါတယ်ဝိုင်းနေရတော့အများကြီးပဲလူရောက်90လောက်တော့အေးဆေးစားလို့ရမယ်တင်တယ်ဘိုက်ဆိုင်တမိတ်စားလို့ရတယ်အားလုံးအေလောင်ဦးလောင်အောင်မီရောစတူဒီတာအောင်မီဒီမှာကြည့်အောင်လို့စာရိုက်လိုက်ဖိုင်နဲ့တွေ့ရမုံအင်္ဂါစားပြိုင်ပွဲတဲ့မိနစ်တုန်းကတပိတ်တာနဲ့30ကျက်သားစားပြီးမှဝင်တာဖြစ်သွားတာတဲ့မိနစ်တုန်းကတယောက်တည်းအလောက်စားနိုင်တာကြီးကတော့ respect ပေးရမယ်ဗျာကျမကြီးတော်မကောင်းဘူးပေါ့နော်ကိုရိုင်းယူစနစ်နဲ့စားမှာပေါ့နော်ကိုပကံကိုယူကိုတပင်းကိုခူးပြီးတော့စားမှာပါဟင်းတွေကတော့သူတို့ခူးပြီးတာလိုရင်တော့ထပ်တောင်းလို့ရတယ်ပြီးရင်ပကံဆေးပြီးပြန်ထားပေါ့နော်အလူငွေထဲချင်လဲထဲလို့ရပါတယ်ကြိုက်တဲ့နေရာဝင်ထိုင်ပြီးစားလို့ရပါတယ်ဘယ်သူမှအားနာစရာရှက်စရာမလိုပါဘူးဘိုက်စာနေတဲ့ဖားလေးတွေနဲ့စတူဒီတာနဲ့ကတော့အမှတွေ့ရပဲဒီပဲရုပ်တွေကတော့ထားမဲ့ရုပ်တော့မဟုတ်ဘူးခင်းတွေကတော့လေမြင့်ရယ်ပဲပုတ်ရယ်ခင်းသီးအသားတုရယ်တာလပေါ့ဟင်းရယ်ငမ်းမြရယ်ကင်မွန်းချင်ရွက်လာမသိဘူးမနေ့တော့ကတော့အာလူတွေပါတယ်ဒီနေ့တော့မပါဘူးကျွန်တော်ကတော့ဘိုက်ဆာဆာနဲ့နပကန်စားလိုက်ပြီတက်လွတ်နေမြေဆိုတော့အသားငါးတွေကတော့တွေးရမှာမဟုတ်ဘူးပေါ့နော်ဒါနဲ့တီးချင်တာတစ်ခုရှိရဗျာကြက်ဥရောတက်လွတ်လားအဲ့ဒါလေးတီးရလူတစ်ချက်ဆွေးနွေးကြအောင်ဗျာကျွန်တော်တို့ဘော်ရာဆွေးနွေးအဖြေမရအောင်ကြက်ဥကတက်လွတ်လားမလွတ်ဘူးလားစားပြီးတော့ကိုပကံကိုဆေးပြီးထားပေးလိုက်ပေါ့နော်ပြီးတော့ရက်စာလဲကျွေးပါတယ်ရက်စာတော့မဟုတ်ဗျာတခြားရေးလဲပါတယ်ဒါပေမဲ့ရက်စာသဘောပါပဲဝါပင်နေရှိရယ်မြစ်တော့ခူးလို့မရအောင်ဒါပေမဲ့သူတို့ရောင်းနေပေါ့နော်ကျွန်တော်ဈေးတော့မမေးမိဘူးဗျာတစ္ဆာတိုင်းတသားကလေအရင်နှစ်တင်နေရတော့မတူတော့ဘူးလက်ကင်တန်းနေရမထည့်ရသေးဘူးအခုမှတသားကစောက်လက်စပေါ့နော်โอเคငါးတွေကိုကျွေးဖို့အတွက်ပေါင်မုတ်လေးဝယ်လိုက်အောင်မယ်ပေါင်မုတ်ကတော့တစ်ထုပ်ကို3000ပါငါးစာကျွေးရင်ပုံရိုက်မယ်ဆိုလဲတကယ်လာရတယ်ဗျာဒီလားအရင်တော့မြင်နေကြလက်ကင်တန်းနေမပါတော့လေတစ္ဆာတိုင်းတသားမဟုတ်ဘူးဆိုရခံစားချက်မျိုးခံစားနေရတယ်ဗျာတသားအခုအစ်စ်ပြန်စောက်နေရဆိုလက်ကင်တန်းမထည့်ရသေးတဲ့သဘောပေါ့နော်နောက်နေ့ဆိုရင်တော့လက်ကင်တန်းပါတော့ပါပြီတနခါလိမ့်ပြီးဓပုံရိုက်လို့လေရတယ်နော်မင်းမရလို့ရှိရင်ပြေးပြီးအောင်ကြိုးပြီးကျင်တာ foreigner တွေလာရင်လည်း attraction ဖြစ်တယ်ဗျာမြန်မာတနခါနဲ့မိတ်ဆက်ပေးလို့ရတာပေါ့ငါးစာရောင်းတဲ့အိမ်လေးကိုလည်းကြီးလိုက်ပါအောင်ချစ်စရာလေးအရွက်လေးနဲ့ကာထား okay ကျွန်တော်တို့ပေါင်မုံနှလုံးဝယ်ပြီးပြီငါးစာကျွေးမယ်ပုံရိုက်မယ်တစ်ချက်လိုက်ခဲ့ကြဗျာကန်ထဲမှာငါးတွေကတော့တကယ်များတာလို့ချလိုက်တာနဲ့လူစားအသေးအားစရာကြီးကျွန်တော်ငါး knowledge တော့အလောက်ထိမညံ့အောင်ဗျာသိလားဒါပေမဲ့ဒီကန်ငါးတွေဘာငါးမှန်းကျွန်တော်မသိဘူးကျွန်တော်သိရငပူတင်းသိရပြီးတော့ငမြင့်ချင်းလားငကျင်းလားမသိဘူးအဲ့ဒါသိရကျန်တဲ့ဟိုငါအဖြူရောင်လေးဘာငါးလဲကျွန်တော်မသိဘူးဗျာငါးတွေကလေဘိုက်စာနေကြလားဒါမှမဟုတ်ရင်ချတိုင်းကိုစားနေကြလားတော့မသိတော့ဘူးပြီးတော့မုတ်အစားလေအလားမွေးငါးတွေကိုကျွေးရဲငါးစာရှိရဗျာဒီလားအဲ့ဒါကျွေးမယ်ဆို nutrient တော့ပိုရမယ်ထင်တာပဲရေရတက်နေတာဗျာဒါပေမဲ့တရားကမမြုပ်ဘူးတရားကိုမြင့်ထားရထင်တာပဲကန်ရဲ့အလားနဲ့ကြောက်ဆောင်ရဲ့အလားတွေကိုတစ်ချက်ခံစားကြည့်ပေါ့ရာတီဦးသူကတော့တာရတယ်မနေ့တုန်းကဖောင်စည်းတုန်းကတော့မိုးရွာတယ်အခုကတော့မိုးတိတ်သွားပြီဒါပေမဲ့မိုးအုပ်နေတော့ဓပုံရရင်လိုက်တင်မကောင်းဘူးများဒီလားငါးတွေကဘိုက်စာနေရတော့မဟုတ်တော့ဒီကောင်တွေကချတိုင်းကိုစားတာပိန်ကြောင်နေတဲ့ကောင်လဲတကောင်မှမတွေ့မိပါဘူးတရားပေါ်လမ်းလျှောက်ရင်အစာကျွေးဒီပပတ်လေကတောင်တန်းနေရေကန်ကြီးကိုကြီးရရလဲတကယ်စိတ်ချမ်းသာခြင်းဆရာကြီးပါဒီကြောက်တုံးပေါ်တက်ပြီးဓပုံရိုက်လဲလှတယ်နော်ဟေးကျွန်တော် outfit ကမလဲရသေးဘူးမနေ့တုန်းကဖောင်တွားစီတုန်းကလည်းဒီ outfit ပဲအခုထွန်းပတန်ရောက်တော့လဲဒီ outfit ပဲဆိုတော့ပုံရိုက်ဖို့တော့တိတ်ဝါသနာမပါတော့ဘူးဒီနားလေးမှာလေတစ်ပင်ုံမီပြီးတော့ကြောက်တုံးဘက်ကိုကူးပြီးဓပုံရိုက်လို့ရရနော်ဒီကြောက်ဆောင်ကိုနောက်ခံထားပြီးရိုက်ရင်လည်းလှရတယ်ဒီလားကျွန်တော်ကဓပုံရိုက်တာတော့မတော်ဘူးဗျာကျွန်တော်အဓိကဓပုံရိုက်ရင်တော့ memory ဖြစ်ပဲရိုက်တယ်ဟိုလို့ကျွန်တော်ရိုက်ရင်အရင်လာတဲ့ပုံတော့မထွက်ပါဘူးပြီးတော့ okay နာမည်ကြီးရဲ့လူတိုင်းဓပုံရိုက်နေတဲ့ဟိုဝါသနာနာလေးကိုခေါ်ရပါမယ်အဝင်မှာတင်တော်တော်လှရဗျာဒီဝယုံတော်ရနေဖြတ်ရတာလေမြင်တဲ့အတိုင်းပဲရေကတော့တက်နေရမိန်းကလေးတွေအားလေဓပုံရိုက်ဖို့အတွက်ဆိုရင်ရေထဲပြုတ်ကြမှာလည်းမကြောက်ဘူးเนาะရိုက်ကြတာပဲဒီတိုင်းသွားပြီးတော့လေဝလုံးတွေကရင်ကြီးတော့မတက်ဘူးဆိုတော့ချော်တော့မချော်ဘူးပေါ့เนาะဒါပေမဲ့တတိထားပြီးမှတော့သွားစီခြင်းနဲ့အောက်ကရေနက်ကလူနေရတော့အေးစီမြုပ်ဝင်ထင်တာပဲလူမပြုတ်ကြရင်တော့မှဗျာရေကန်ထဲကိုပစ္စည်းတစ်ခုခုဖုန်းဘာညာပြုတ်ကြသွားရင်ပြန်မရဘူးအဲ့ဒါတော့တေးချတယ်ဘာလို့နာမည်ကြီးပြီးလူတိုင်းဓပုံရိုက်ချင်နေကြရလဲဆိုတာလည်းမမေးနဲ့လေဗျာဒီကန်ကြီးရဲ့တောင်ရဲ့နောက်ခံထားပြီးတော့ရိုက်ရင်တကယ်အရန်လာဗျာကင်မရာထဲမှာလေဒီအပြင်မှာကြီးရလောက်တော့မလောက်ဘူးဗျာသိလားလဲနေရာတွေကဆက်နေတော့လေ outfit ပို့လေးယူခဲ့တော့ပိုကောင်းမယ်နော်ထမတိုင်ဒန်စစ်ကြီးအဲ့တိုင်းစကားထမတိုင်
โอเคနောက်တနေရာပြန်ကူးမယ်ဗျာထွတ်ပတ်တိုင်နဲ့နောင်လုံးတောင်ကြားလန်းနဲ့ကတလန်းနဲ့ပဲဆိုတော့ကျွန်တော်တို့နောင်လုံးတောင်ကြားလန်းဒိုးပါမယ်အလာတော့ကမဝင်ခဲ့ပါဘူးနာမည်ကြီးပြီးလူတိုင်းတက်ဖို့ရိုက်နေတဲ့နောင်လုံးတောင်ကြားလန်းတော့ရောက်ပြီးမိုးမရွာထားတော့မြူတွေမရှိဘူးလူလဲတော်တော်ရှုပ်နေရဗျာဒီနေရာကလေတကယ်ကိုအေးချမ်းပြီးတော့စိတ်လန်းဆန်းစရာကောင်းတဲ့နေရာလေးပဲဗျာမြူတွေဖုံးလွှမ်းမှုမရှိပေမဲ့လည်းဗျာအခုမြင်ရတဲ့အတိုင်းပဲနောင်လုံးတောင်ကြားလန်းကတော်တော်လေးလနေတော့မှာပဲလူရှုပ်နေတဲ့ခါကျတော့ဓာတ်ပုံရိုက်ဖို့ကတော့နည်းနည်းလေးတော့တီးခံရမယ်ပေါ့နော်တကယ်တမ်းဆိုရင်အလာတော့ကလူရှင်းတယ်ဗျာအခုကတော့လူတော်တော်ရှုပ်သွားပြီကျွန်တော်ရှေ့တစ်ခေါက်လာတော့ကလေလူလဲရှင်းတယ်လို့မြူတွေလည်းအပြည့်ပဲဗျာသိလားအခုထက်အရန်ကိုလာစိမ့်စိမ့်ဆွဆွလေးနဲ့ပေါ့နော်အဲ့တော့ကမိုးလဲရွာနေတာဆိုတော့တစ်ချက်ကြည့်လိုက်ဗျာကျွန်တော်ဗီဒီယိုပြထားတယ်မြူတွေကတောင်ကြားတစ်လျှောက်ဖုံးလွှမ်းနေတာဆိုတော့လမ်းကြီးကတကယ်အရန်လာနေတာပေါ့နော်ဒီလမ်းလေးကိုဖြတ်လာရင်လည်းဒီလိုမြင်ကွင်းလေးမြင်ရရင်တော့တော်တော်စိတ်ချမ်းသာခြင်းစရာကြီးနော်ဓာတ်ပုံရိုက်လို့ကောင်းတာတော့မှန်တယ်ဗျာဒါပေမဲ့ကားတော့တတိထားကြတော့ဒီနေရာက view point မဟုတ်ဘူးလမ်းမကြီးမိုးရွာတဲ့နေ့ဆိုရင်တော့ထီးကြည်လေးယူလာခဲ့ဗျာထီးကြည်လေးနဲ့ပုံရရင်တော့ပိုလာတယ်โอเคဆိုတော့အဆုံးထိကြည့်ပေးရအားလုံးကျေးဇူးအများကြီးတင်ပါတယ်မနေ့ပြန်ကြရင်ဇွဲကပင်တောင်တက်ပြီးတော့ကျွန်တော်တို့လည်းပြန်တော့ပါမယ်3 23 23ရုပ်ပေါ့ရုပ်ပေါ့သိမ့်ပါတော့ပါနဲ့ရှောက်နေရတယ်လို့